ရအောင်မင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တာအနေနဲ့ဒီဆက်ပေးချင်တဲ့လက်ဝဲပွဲကောင်းလေးတစ်ခွဲအရပေါ့နော်ဆူလုံးနဲ့ရပီအီဆိုတဲ့မူထိုင်သမားတို့ရဲ့တွေ့ဆုံမယ်လေးဖြစ်ပါတယ်ဖြစ်ပါတယ်နော်ဆိုတော့ဒီလက်ဝဲပွဲလေးမတင်ဆက်ခင်ပါပေါ့နော်နေ့ချိန်တို့အနေနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်နေတယ်ဆိုရင် VPN လေးမဖွင့်ရသေးရင် VPN လေးဖွင့်ထားပေးဖို့လည်းတောက်ဆိုပါတယ်နော်ဆိုတော့မိတ်ဆွေတို့ရဲ့ VPN လေးဖွင့်လို့ကြည့်ကြရပြီကျွန်တော်တို့ YouTube channel အတွက်ရေရှည်ရည်တည်ဖို့အတွက်ကအထောက်အကူပြုစီပါတယ်ပေါ့နော်ဆိုတော့ဒီနေ့ဆိုလင်းဦးနဲ့ JPE ဆိုတဲ့မူဆိုင်သမားတို့ရဲ့တွေ့ဆုံမွေးလေးကိုကျွန်တော်တို့ဆက်လက်ကြည့်ယူခံစားလိုက်အောင်နော်ကောင်းပါပြီဆိုင်တော့ဆိုလင်းဦးအနီတောင်းအောင်ဖြူပြီးတော့ JPE ကတော့အပြာတော့ပါနော်ဆိုလင်းဦးကတော့ပထမချီဆိုရင်တော့ညမက်ကိုတိတ်ပြီးတော့ဖိအားပေးပြီးတော့ဆက်မှာမို့နော်ဒါပေမဲ့ဒုကြချီရဲ့နောက်ပါဆက်ပြီးတော့လုံးဝအနာနဲ့ဖိအားပေးတာနော်သူကြီးကသူဖိအားပေးပြီးခေတ်ကိုလည်းတော်ချက်ပေါ်တယ်နော်ဆိုလင်းဦးနေချင်းနဲ့တားလိုက်နော်ပရောရှိနော်မူထိုင်းမဲ့ချက်တွေစုစုထည့်ရအောင်နော်အဲ့ဒီချက်တော့ကတော့စုစုတော့ကနော်စံဖွဲ့တော့နော်ဆိုလို့တင်ခက်တွေခက်တယ်နော်အောက်တောင်းရှင်နေဦးမူထိုင်းသမားချုပ်ပီအစ်ခေဘူးရရဲ့နော ဘယ်တော့ချင်မနော်စီဝဲနော်ဘယ်လိုရပ်ဖို့လိုချင်နော်ဆိုလို့လက်တိပါဝါပြင်းနေနော်ဆိုလို့နဲ့ဒီညွေးကွာချချက်ကအဲ့ဒါပဲနော်ဒီညွေးနဲ့ဆိုလို့ပြင်ညာပိုင်းရပြင်မပေါ်ဘူးလို့ထည့်ရပြီနော်တကယ်ဆိုလို့လက်တိပါဝါကတော်လို့ပြင်းနေနော်ဒီညွေးထိုးချက်တွေကဆိုလို့ဘောင်းမဖြစ်နေနဲ့ဆိုလို့ထိုးချက်တွေဒီညွေးထိနေစီလို့နော်ဒီညွေးနဲ့ဆိုလို့နဲ့ပြေးတိုင်းနေတည်ကြနော်ဟိုမူထိုင်းမလေးချုပ်ပြီးဤစကလေးအေဘူးရကြတယ်နော်ဒီရောင်ထရချုပ်ပြီးဆုံးနိုင်နော်ထရချမှာနော်ဆိုးရင်းနေနဲ့တိတ်ဖီယာပေးပြီးတော့ပရှယ်ပေးပြီးတော့မထိုးသေးဘူးနော်ဒီရောင်တို့တွေ့ရစီစားပြီးနော်ရရှိစားနေဆိုလို့ပြမချီဒုံမနဲ့မတူတော့တဲ့ဆိုလို့တွေ့ရပြီနော်ကိုဆိုင်မလေးနဲ့မဟာကိုတိတ်ချီကြောင်နော်ဆိုလို့ရဲ့လက်တိတောင်တိတ်ခန့်နိုင်ရှိကြောင်မှုအားလုံးကိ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 ု
ထူးခြားခြေစားတဲ့ခဏလုံးပြချပေးတယ်နော်ဒီဆိုင်တော့လည်းကောင်းတော့အင်ပူရရရင်နော်ဆွလုံးဝန်တူတလုံးထိုးတယ်နော်ဟိုတို့ပီးစ်ကလည်းအင်ပူရရရင်နော်ဆိုရတဲ့တီးရဆူရနော်ဆိုလုံးပါကရထွေးနော်မချူဆိုရပါကရနေနေလေးချူချူလာလို့နော်ဘောရှူရတော့ဆောက်ထွေးနော်ဆုံးထွေးဆောက်ဖိရပေးပြီးထိုးနေတွေ့ရနော်ဆုံးခုချင်းနေခေါင်းတိုက်တော့ကတော့မပေါ်နေနော်ဟုတ်ကျုပ်ပြီးရလေဒူးရီနဲ့တိုက်ရနော်တိုက်ရဒူးအောင်တိတိလေးဆိုလို့လုပ်ပြီးတချောက်ပဲနဲ့ချက်တိထော်ရခေါင်းနဲ့တိုက်ပြီးတွေးဆိုရင်နော်ဟိုးချုပ်ပြီးဆိုလည်းခုံလို့တိုက်ရနော်ဒရုန်းနဲ့ရတဲ့ဆူလင်းဒရဆုံမနာနဲ့ဖိအပ်ပြီးထိုးနေနော်ချုပ်ပြီးဆိုဒီကောင်နဲ့တိုက်တယ်အပပယ်ထိုးရနော်ဆိုလင်ဆိုလင်ရက်ခူးတွေထိုးတယ်ကောင်နဲ့တိုက်တယ်ဆိုလင်ဒီလို round 2တော့ပြီးသွားပြီနော်ထူးခြားချိန်မှာဆိုလင် dresser ကိုဖိအပ်ပေးပြီးတော့ချုပ်ပြီးစကိုဖျက်ပေးပြီးထိုးနေတွေ့ရနော်အဲ့တော့အဆုံးတော့မတတ်နိုင်လေခုရောင်းသူတက်တက်ချီရောက်ပြီနော်တက်တက်ချီမှာပူပူလို့ဖျက်ပေးနေနော်ဆိုလင်ဆိုလင်ဒုစောဖျက်ပေးနေနော်နားလေအိုးဘယ်နှစ်တွဲလုံးထိုးရချီရနော်ဆွေးထိုးကြတယ်ဝန်တူတွေနှုတ်ထွေးခေါင်းနဲ့တိုက်တဲ့ဆူကြီးThank you.
ဆိုလိုဇနားနဲ့ဖိအပ်ပေးတာနော်ဂျိုပီးစ်ကိုပေါ်ရှိုးတွေထိုးတယ်နော်ဆိုပြီးပေါ်ရှိုးတစ်ချက်တစ်ချက်နော်ဆိုလိုပေါ်ရှိုးထိုးချက်တွေကြောင့်ကိုခေါင်းနဲ့တိုက်တယ်နော်ဆိုလိုပေါ်ရှိုးထိုးချက်တွေထိုးချက်တွေတော်တော်ပြင်းတယ်နော်ဒီတဲ့တဲ့ဖြစ်နေနော်ဆုံးလုံးလည်းထည့်ရနော်နာခံပြီးလို့တင်းဝင်ကိုးနေနော်ကိုခေါင်းနဲ့တိုက်ဟေးဆိုပြီးကိုပြီးစပင်းနေရပြီပေါ်ရှိုးတွေထိုးတော့နော်ဟိုမော်ဝီလိုပီးစ်တကယ်ရှိပါတော့မရတော့နော်ပေါ်ရှိုးအိုးဖက်တေးဖက်တေးနဲ့မိတေးတွေပဲနော်ဆိုရင်တည်းကရန်ပြင်းတာနော်ပြန်ထလာသေးရနော်ရှိုးပီးစ်ရှိုးပီးမက်ဆေ့ချ်ရင်းနဲ့ထိပြီနော်ကျုံမိတယ်နော်ရှုပ်ပြီးရှုပ်ပြီးဒါနောက်ဆုံးဆိုးယူကြောက်ပြီးတော့ရှုံမိသွားခဲ့ရပြီနော်ဒါတော့ဆိုးလင်းအနေနဲ့မူတိုင်းတမရှုပ်ပြီးကိုတရားရှိမှတင်ကြောက်ရှုံရှုံအောင်ထိုးနိုင်ခဲ့တဲ့ဘွေးလေးပေါ့နော်ဆိုအဆုံးကြီးကြည့်ပြီးတော့အလုံးကျေးဇူးတင်ပါတယ်အဲခုလိုစုပ်ဝင်စားတဲ့လက်ဝဲပွဲကောင်းတွေကိုနည်းနည်းပုံမှန်တင်ဆက်ပေးမှဖြစ်လို့ပြန် YouTube channel လေးကို subscribe လုပ်ရတဲ့ subscribe လုပ်တော့ပြေးကြပါနော်အလုံးကျေးဇူးတင်ပါတယ်